အမေရိကန်သမ္မတရွေးချယ်ရေးကိုယ်စားလှယ်အဖွဲ့ကဂျိုးဘိုင်ဒန်ကိုအနိုင်ရရှိသူဖြစ်တဲ့ရဲ့ဝင်အတည်ပြုပြီးပါကအိမ်ပြူတော်ကနေထွက်ခွာမယ်လို့လက်ရှိသမ္မတဒေါ်နယ်ထရမ့်ကကြာသာပတေးနေ့မှာပြောလိုက်ပါတယ်ဒေါ်နယ်ထရမ့်ကမဲခိုးခံရကြောင်းနဲ့အခြေမြင့်ရှိတဲ့ဥပဒေရေးရာဆဆွဲချက်တွေလှုပ်ဆောင်ခဲ့ပြီးအရှုံးကိုလက်ခံဖို့ညှင်းဆန်ရင်းနဲ့ရွေးကောက်ပွဲရလဒ်တွေကိုဖီဆန်ဖို့မကြုံစဘူးကြိုးပမ်းမှုတွေကိုပြုလုပ်နေခဲ့တာပါသူ့ရဲ့ဆဆွဲတိုင်တန်းချက်တွေကိုလည်းတရားရုံးတွေကပယ်ချခဲ့ပါတယ်ထရမ့်ကနိုဝင်ဘာလ26ရက်ကျေးဇူးတော်များနေ့မှာပြည်ပအခြေဆိုင်အမေရိကန်တပ်ဖွဲ့ဝင်တွေကိုအွန်လိုင်းကနေအမှားစကားပြောပြီးတရင်ထောက်တူကသမ္မတရွေးချယ်ရေးကိုယ်စားလှယ်အဖွဲ့ကဘိုင်ဒန်ရဲ့အောင်မြင်မှုကိုအတိအမဲ့ပြုရင်အင်ဖြူတော်ကထွက်ခွာပေးမလားလို့မေးခဲ့ရမှာတော့ထရမ့်ကတေချာပေါက်ထွက်သွားပေးမလားလို့ဖြေဆိုခဲ့တာပါဒါပေမဲ့ရွေးချယ်ရေးအဖွဲ့ကအတိပြုပြီးအမားတစ်ခုပြုလုပ်ခဲ့မယ်ဆိုရင်တော့သူ့အနေနဲ့လက်လွတ်ဖို့အတော်ခက်ခဲမယ်လို့လည်းထပ်ပြောခဲ့ပါတယ်အခုအချိန်နဲ့နောက်တက်လာမယ့်ဆိုရကိုလွဲပြောင်းမဲ့ဇန်နဝါရီလ20ရက်အတွင်းမှာဖြစ်ပျက်တွေအများကြီးပေါ်ပေါက်လာနိုင်တယ်လို့လည်းထရမ့်ကပြောပါတယ်။ရွေးကောက်ပွဲအနိုင်ရသူကိုဆုံးဖြတ်ပေးတဲ့ Electoral College လို့ခေါ်တဲ့သမ္မတရွေးချယ်ရေးအဖွဲ့ဟာ Biden အနိုင်ရမှုကိုတရားဝင်ထုတ်ပြန်ဖို့ဒီဇင်ဘာလ14ရက်မှာတွေ့ဆုံကြမှာဖြစ်ပါတယ်။ Biden ကမဲရလက်306မဲနဲ့ထရမ့်က232မဲရရှိထားတာဖြစ်ပါတယ်။ထရမ့်ကဂျမန်နေကအင်ဖြူရောမှာသတင်းထောက်တည်ရဲ့မေးမြန်းမှုကိုဖြေကြားစေမတော့တက်သေးထောက်ထားတစုံတရာမပြဘဲနဲ့အမေရိကန်ရွေးကောက်ပွဲဟာအတူအရောင်သာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။